အားလုံးမင်္ဂလာပါဗျာ။မာစတီဘန်ကိုယူစွာနဲ့ကျေးဇူးလိုက်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ဒီသနားမှာအားလုံးပဲပြောရတာဝမ်းသာပါတယ်။အဲ့တော့ဒီနေ့မာစတီဘန်ရဲ့ မာစတီဘန်ကိုတော့ကမ္ဘာ့ထိပ်တန်းစီဝေးဒိုင်းနာအေဂျီကနေပြီးတော့မှစတင်ပေါက်ပါခဲ့တဲ့ယူဆာတွေဖြစ်ပါတယ်။မာစတီဘန်ကိုတော့ကမ္ဘာ့ထိပ်တန်းစီဝေးဒိုင်းနာအေဂျီကနေပြီးတော့မှစတင်ပေါက်ပါခဲ့တဲ့ယူဆာတွေဖြစ်ပါတယ်။ ဒါကတော့မာစတီဘန်ရဲ့ကိုယ်စားမှုတွေနဲ့တမန်းချက်ကိုပြင်ခဲ့ပြန်လာပြီးတော့မှနှိမ့်ညွှန်တာဖြစ်ပါတယ်ခင်ဗျာ။အခုမာစတီဘန်ရဲ့အဆူကြီးကားတွေမှာအသုံးပြုထားတဲ့ဖော်မက်တစ်ဖိုးဝေးဒရိုက်စနစ်ကြောင့်လည်းကျွန်တော်မိတ်ဆက်ပေးချင်ပါတယ်။ ပြီးတော့ဒါအချိန်နဲ့သွားနေတဲ့အချိန်ပြီးတော့အချိန်နဲ့ပဲလမ်းကျိုးတွေကိုဝင်သွားမယ်ဆိုရင်မာစတီဘန်ကသူများနဲ့မတူအောင်ပုံပေါ်ပြီးတော့မှထိန်းချုပ်နိုင်ဆိုရှိပြီးတော့မှအဲ့လိုမျိုးမျှော်လင့်ထားတဲ့အချိန်တွေမျိုးတွေမှာရယ်ဆိုရင်လည်းမာစတီဘန်ရဲ့စံချိန်တွေတိုင်းပဲတိကျပေးချခြင်းနဲ့ပြီးတော့အန်ရီယယ်ကင်းရှင်းချက်တွေကိုဆောင်ရွက်ပေးလိုက်မှာဖြစ်ပါတယ်ခင်ဗျာ။ဒါကပါလို့ဆိ